အဝါရောင်ညက်နေကိုရင်ဘက်ကိုပုတ်ပုတ်ပြပြီးရွာဟောင်းဝါတွေတဖြုတ်ဖြုတ်ကျွေလို့ပင်အိုရီတနွေတဲ့စောင်းအဖြစ်ညက်နေခင်တခုပေါ့ကျွန်တော်တို့ရဲ့စကားဝိုင်းနဲ့တိရွက်ဝါကလေးတွေပြုတ်ပြုတ်ကြနေတာကလည်းစိတ်လွန်လဲရဖြစ်ရပါရဲ့တစ်ချက်အယိုးနဲ့စိတ်ဝင်အောင်ချမ်းတယ်စောင်းလေးခက်ကြမ်းတွေလည်းရှိရဲ့ကြီးကန်းကောင်ပေါက်ကလေးတွေတဆာအော်ရင်ဟိုပြန်တီကူးနေတာတွေကလည်းကြည့်တဲ့ရင်ကြပြဆန်တာပါပဲတစ်ချိန်လုံးပါညာအောင်ရည်ပြီးကျွန်တော်ငိုအောင်ကြည်စေသူလဲရှိတယ်